အော်ကိုဘဘော်တို့မိသားစုကစီးပွားရေးပြည်လဲမှာပေါ့နော်တအားပြည်လဲတာပေါ့တာတေးရဒါပေမဲ့ငါတို့အဖေဟာကုံစံမဟုတ်မှန်းကိုအဖေသေးခါနေမှငါသိလိုက်ရတာကွာဟင်ကိုဘဘော်ပြောတော့ကုန်တယ်ဆို အေးကုံတယ်တော့ဟုတ်တယ်ဒါပေမဲ့ဟန်ပြအလုံးကွာတကယ်လို့တာမဟုတ်ဘူးဒီလိုကွာအဖေအယူဘဝနဲ့တစ်လျှောက်လုံးမှာမကြာခဏအော်ပြောနေတဲ့လင်ကောင်လိုတပေါင်လိုတခုရှိတယ်ကွာဟင်ဘာများတော့ကိုဘဘော်ရဲ့ဒီလိုကွာအားတဲ့မကြီးပေမြောက်ဆယ်လန်းလျှောက်စနိမှာကိုရောက်စနိမှာနောက်ဆယ်လန်းလျှောက်အောက်ဘလောက်ကိုရောက်အာဘလာခေါင်းချောက်အိပ်ပြောင်းပွဲစားကိုကန်ကောင်းတဲ့ ဟင်အဲ့ဒါဘာတော့ဗျကိုဘဘော်ရဲ့အေးငါအဖေ UV ရှောက်អော်နေတဲ့ဟာလေကွာရွာကကလေးတွေအကုန်လုံးတော့အလို့ရနေတာလေကြားနေကြဆိုတော့ဘယ်သူမှဂယုမပြုတ်ကြတော့ဘူးငါတို့ကိုယ်တိုင်လည်းဂယုမပြုတ်မိတော့ဘူးပေါ့ဒါနဲ့ဘာကြီးစံဖေးကဘလို့ကြောက်ယူသွားတာတော့ကုံတွေယူပြီးအောက်ပြည်ကိုသွားရောက်တာပဲကွာငါအမေကလည်းအဖေကိုသေပြီးပဲထင်တာအနည်းလောက်ကြာတော့မှအပါကြီးဆန်ငွေကမန္တလေးမှာအဖေကိုတွေးတာနဲ့ပြန်ခေါ်လာတာပါကြီးဆန်ငွေဆိုတာအဖေအကူပေါ့အဖေကတော့ခါအောင်ယူနေတာရွာကိုလုံးဝမကဲတတ်တော့ဘူးဘာကြီးနဲ့တွေးလို့သာအိမ်ပြန်ရောက်လာတာလူတွေပြောတာတော့အဖေကိုစုံပြူစားတလူလူပေါ့ကွာဒါပေမဲ့အဖြစ်မှန်ကိုငါတို့ညီကိုကအဖေမသေးခင်သိလိုက်ကြတာ